ဝိညာဉ်ထိန်းသိမ်းဆိုင်ရာအခြေခံတစ်ခွင်းနှင့်ပညာသင်တန်းတွင်ကျောက်ဆယ်နည်းပညာသုတေသနဦးတည်ဌာနမှညွှန်ကြားမှုချုပ်ဒေါက်တာအေးခိုင်ကလူမှုကျိုးစီးပွားဖွံ့ဖြိုးတိုးတက်မှုဖြစ်စဉ်မှာနည်းပညာရမြဖွံ့ဖြိုးတိုးတက်မှုနှင့်စနစ်တကျအသုံးချနိုင်မှုသည်အရေးပါတဲ့ခန်းကဏ္ဍမှပတ်ဝန်းလျက်ရှိတာကြောင့်ဇီဝနည်းပညာသုတေသနဦးတည်ဌာနအနေနဲ့ဒေတာတွင်အသေးစားနှင့်အလက်စားစက်မှုလက်မှုလုပ်ငန်းများဖွံ့ဖြိုးတိုးတက်စေရန်သုတေသနလုပ်ငန်းများအကောင်အထည်ဖော်ဆောင်ရွက်လျက်ရှိပါကြောင်းဌာနဆိုင်ရာဖွဲ့စည်းများအသေးစားနှင့်အလက်စားစက်မှုလုပ်ငန်းများအလုပ်ရုံလုပ်ဌာနများတက္ကသိုလ်ကောလိပ်များအားရေးရုမြေရုနှင့်ရေရည်သွေးတိုင်းတာနိုင်သည့်ဉာဏ်ပညာနှင့်တတ်ပညာများအထောက်ပံ့ဖြစ်စေရန်နှင့်စွမ်းဆောင်ရည်မြင့်နှင့်လူသားရင်းမြင့်များဖွံ့ဖြိုးစေရေးပွင့်ကျင်ထိန်းသိမ်းရေးဆိုင်ရာအခြေခံတစ်ခွဲနည်းပညာသင်တန်းဖွင့်လှစ်ရခြင်းဖြစ်ကြောင်းအမှားတကားပြောကြားခဲ့ပြီးမလေးတိုင်းဒေသကြီးပွင့်ကျင်ထိန်းသိမ်းရေးဦးတည်ဌာနမှညွှန်ကြားရမှုဦးရဲထွန်းကပွင့်ကျင်ထိန်းသိမ်းရေးကဏ္ဍဓာတ်ခွဲဆက်တက်ခြင်းဟာအရေးပါတဲ့ခန်းကဏ္ဍမှာပတ်ဝန်းလျက်ရှိနေတာကြောင့်သင်တန်းသားသင်တန်းသူများအနေနဲ့တန်ဖိုးရှိတဲ့သင်တန်းချိန်များမှာစနစ်တကျသင်ယူသွားကြသေးလေကြောင်းရှင်းလင်းပြောကြကအမှတ်တရစူပေါင်းမှတ်တမ်းဓာတ်ပုံများရိုက်ကူးခဲ့ကြောင်းသိရပါတယ်။အဲ့ဒီနောက်မှာတော့ကျောက်ဆယ်ခရိုင်မွေးညင်ထိန်းသိမ်းရေးဦးတည်ဌာနမှဒုတိယညွှန်ကြားရေးမှူးဦးမော်မော်ကိုကျောက်ဆယ်ဇီဝနည်းပညာသုတေသနဦးတည်ဌာနမှညွှန်ကြားရေးမှူးဒေါက်တာမြင့်မြင့်နဲ့နီးပြဆရာဆက်မများကမြေနမူနာရယူခြင်းနဲ့မြေအရေးသွေးစစ်ဆေးခြင်းရေနမူနာရယူခြင်းနဲ့ရေသွေးစစ်ဆေးခြင်းပဝင်းကျင်ရေသွေးတိုင်းတာခြင်းပဝင်းကျင်ထိခိုက်မှုစစ်ချင်းဆိုင်ရာလုပ်ငန်းစဉ်များနဲ့လေရုရေသွေးစစ်ဆေးခြင်း Green Trial ကိုဇီဝမှုအသုံးချစွန့်ပစ်ညဉ့်ဉန်းရေးတပ်ဆင်မှုနည်းပညာပါသားရမများစာရွေးလက်တွေဆက်လက်တင်ချပို့ချပေးလျက်ရှိပြီးအဆိုပါတင်နှန်းကို2023ခုနှစ်ဒီဇင်ဘာလ26ရက်နေ့မှ29ရက်နေ့အထိ4ရက်ကြာပို့ချသွားမည်ဖြစ်ကြောင်းတင်နန်းကိုမလေးတိုင်းဒေသကြီးတွင်းမှာရှိတဲ့ပွင့်ရှင်ထိန်းသိမ်းရေးဦးတည်ဌာနမှဝန်ထမ်းများကျောက်ဆယ်တက္ကသိုလ်ဤပညာတက္ကသိုလ်ကျောက်ဆယ်နှင့်ကျောက်ဆယ်ဆက်မှုဆောင်မှရှိတဲ့အလုပ်ရုံအလုပ်ဌာနများမှတက္ကသိုလ်ကောလိပ်သိပ္ပံများမှတင်နန်းသားတင်နန်းသူ32ဦးတက်ရောက်ခဲ့ကြောင်းသိရပါတယ်။မင်္ဂလာပါခင်ဗျာ။ကျွန်တော်တို့မလေးတိုင်းဒေသကြီးပွင့်ရှင်ထိန်းသိမ်းရေးဦးတည်ဌာနညွှန်ကြားရေးမှူးဦးရဲထွန်းဖြစ်ပါတယ်။ယနေ့ကျွန်တော်တို့ဒီကျောက်ဆယ်မြို့မှာရှိတဲ့ဇီဝနည်းပညာသုတေသနဦးစီးဌာနမှာလာကျွန်တော်တို့ပဝန်းကျင်ထိန်းသိမ်းဆိုင်ရာအခြေခံတက်ခွဲပညာသင်တန်းဖွင့်လှစ်ဖြစ်ပါတယ်ဒီသင်တန်းကိုဖွင့်လှစ်ရတဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ပဝန်းကျင်ထိန်းသိမ်းဆိုင်ရာလုပ်ငန်းတွေဆောင်ရွက်တဲ့အခါမှာတက်ခွဲခန်းရဲ့ကျွန်တော်တို့ဒီအဖြေများဟလာဒီ project များပေါ့နော်ဒီကျွန်တော်တို့ပဝန်းကျင်ထိန်းသိမ်းဆိုင်ရာဆက်လက်ဆောင်ရွက်ဖို့အတွက်ဟလာကြီးကြပ်စစ်ဆေးဖို့အတွက်ဒါမှမဟုတ်ဟလာဒီစီမံချက်တွေစီမံနေဆောင်ရွက်ဖို့အတွက်ဒါကကျွန်တော်တို့ရေးကြည့်ပါတယ်တို့တော့ကြောင့်မလို့ဒီတက်ခွဲခန်းဆိုင်ရာမှာဒီအခြေခံပညာတက်မြောက်ဖို့အတွက်ကျွန်တော်တို့ဒီသင်တန်းကိုဖွင့်လှစ်ရခြင်းဖြစ်ပါတယ်အဲဒီသင်တန်းကိုကျွန်တော်တို့ကဒီပဝန်းကျင်ထိန်းသိမ်းဦးစီးဌာနဝန်ထမ်းများအပြင်ဒီဆက်ဆက်တဲ့ဟလာဒီဌာနဆိုင်ရာများတက္ကသိုလ်ကျောင်းတွေအပြင်ဟလာကျွန်တော်တို့ဒီပုဂ္ဂိကဟလာလုပ်ငန်းရှင်တွေဒီပေါ်မှာတက်ခွဲခန်းဝန်ထမ်းတွေပါကျွန်တော်တို့တက်ရောက်တဲ့အခါမှာဒီတက်ခွဲခန်းဆိုင်ရာဟလာကျွန်တော်တို့အတွေ့အကြုံတွေအသိပညာတွေဟလာများစွာရရှိစေပြီးတော့ပဝန်းကျင်ထိန်းသိမ်းဆိုင်ရာဥပပေါင်းဆောင်ရွက်မှုမှာပုံမှန်ပြီးတော့အားကောင်းစေမှာဖြစ်ပါတယ်အဲထို့အတူပဲကျွန်တော်တို့ဒီပဝန်းကျင်ထိန်းသိမ်းဆိုင်ရာလုပ်ငန်းများကိုဆက်လက်ဆောင်ရွက်တဲ့အခါမှာဒီစမ်းစစ်မှုပဝန်းကျင်ထိခိုက်မှုဆိုင်ရာစမ်းစစ်မှုလုပ်ငန်းစဉ်တွေမှာဒီတက်ခွဲခန်းရဲ့အရေးပါမှုကျွန်တော်တို့ဟလာဒီသိရှိနားလည်စေဖို့မှာဖြစ်ပါတယ်အဲဒီနေ့ကျွန်တော်တို့ဒီမှာဖွင့်လင်းတင်တန်းဖွင့်လင်းပြီးတော့ဆက်လက်ဟလာတင်တန်းသားတွေကိုဆက်လက်တင်ကြားမှာတော့အဓိကတော့ကျွန်တော်တို့ရဲ့ဒီတက်ခွဲတဲ့ကျွန်တော်တို့အခြေခံကျွန်တော်တို့နီးစနစ်တွေအဲနောက်ပြီးတော့ကျွန်တော်တို့ဒီတက်ခွဲတဲ့အခါမှာလိုအပ်တဲ့ sample တွေပေါ့နော်နမူနာပစ္စည်းတွေကောက်ယူတဲ့အခါမှာစနစ်ကျရှိစေဖို့နဲ့ကျွန်တော်တို့ဒီရေစိုးစနစ်မှာကျွန်တော်တို့ပဝန်းကျင်ထိန်းသိမ်းဆိုင်ရာရေစိုးတန်းစင်တဲ့စနစ်ကိုဇီဝနည်းပညာအသုံးပြုပြီးတော့ဒီ fiber dharma ပေါ့နော်ဇီဝပို့အသုံးပြုပြီးတော့ရေစိုးတန်းစင်တဲ့စနစ်ကိုလည်းအခြေခံအဖြစ်တင်ကြားပို့ချသွားမှာဖြစ်ပါတယ်။အဲဒီလိုဆောင်ရွက်ခြင်းအပြင်ကျွန်တော်တို့ဒီဟလာဌာနဆိုင်ရာဝန်ထမ်းတွေအပြင်ကျွန်တော်တို့ဒီဆက်ဆက်တဲ့ဟလာပုဂ္ဂလိကလုပ်ငန်းရှင်တွေဆက်ဆက်တဲ့တက်ခွဲခန်းနေမှာကျွန်တော်တို့ပဝန်းကျင်ထိန်းသိမ်းဆိုင်ရာကိုပူပေါင်းဆောင်ရွက်မှုပုံမှုအားကောင်းစေမှာဖြစ်ပါတယ်ခင်ဗျာ။ပါရှင်ကျွန်မနာမည်ကတော့ဒေါ်တင်စာဦးဖြစ်ပါတယ်။ကျွန်မပဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနအာမန်လေးတိုင်းဒေသကြီးမှာတာဝန်ထမ်းဆောင်နေပါတယ်။ဦးစီးရာရှိဖြစ်ပါတယ်ရှင်။အဲလက်ရှိမှာကျွန်မတို့ဒီပဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနနဲ့ဇီဝသုတေသနည်းပညာသုတေသနဦးစီးဌာနတို့နှစ်ခုပူးပေါင်းပြီးရောပေါ့နော်။အဲသင်တန်းဆောင်ရွက်လျက်ရှိပါတယ်။အဲအတော့အခုသင်တန်းအမှတ်စဉ်နှစ်မြင့်ဆောင်2023ဖြစ်ပါတယ်ရှင်။လက်ရှိမှာကျွန်မတို့အဲလက်ရှိသင်တန်းသားသင်တန်းသူအနေနဲ့ပေါ့နော်တက်ရောက်နေရရှိရတဲ့အတွက်အဲတက်ရောက်နေရရှိပါတယ်ပေါ့အ
တော့လက်ရှိကျွန်တော်တို့ဒီသင်တန်းမှာဆိုရင်တင် जा ပို့ချသွားမယ့်ဘာသာရပ်တွေရှိပါတယ်ဒီတင် जा ပို့ချမယ့်ဘာသာရပ်တွေမှာအဓိကအားဖြင့်ကျွန်တော်တို့ဒီဦးစီးဌာနတွေနဲ့ပြီးတော့စက်ရုံအလုပ်ရုံအသေးစားအလက်စားပေါ့နော်ဒီစက်ရုံအလုပ်ရုံတွေရှိပါတယ်အဲ့ဒီစက်ရုံအလုပ်ရုံတွေရဲ့ပြီးတော့တက်ကက်တူတွေရဲ့ပေါ့နော်ဒါတွေကဒီမှာရှိနေတယ်ပေါ့နော်ဦးစီးဌာနတွေပေါင်းဆက်ပြီးတော့ကျွန်တော်တို့ဒီသင်တန်းကိုလှုပ်ဆောင်သွားတာဖြစ်ပါတယ်ရှင်အဲ့တော့ဒီထဲမှာဘာသာရပ်အနေနဲ့လည်းသင်ညာပို့ကြရမယ်ဘာသာရပ်အနေနဲ့လည်းအဲရေလေပေါ့နော်ရေလေမြေဒေတာပတ်ဝန်းကျင်ထိခိုက်မှုစမ်းစစ်ရေးဆိုင်ရာလုပ်ငန်းစဉ်တွေဒါတွေနဲ့ပတ်သက်လို့ကျွန်တော်တို့လှုပ်ဆောင်သွားတဲ့လုပ်ငန်းစဉ်တွေအတွက်သုတေသနresearch နဲ့ပတ်သက်တော့ကျွန်တော်တို့ဒီဘာသာရပ်တွေကိုမျှဝေသွားမှာဖြစ်ပါတယ်အဓိကကျွန်တော်တို့ဒီပတ်ဝန်းကျင်ထိခိုက်ဦးစီးဌာနမှာလက်ရှိမှာတော့သင်တန်းဒီ lab ရှိရပါတော့ lab ရှိရ lab ခန်းထဲမှာကျွန်တော်တို့လှုပ်ဆောင်သွားမဲ့အရာတွေမှာတစ်ဖက်တစ်လမ်းကနေပြီးတော့အဲဤပညာအထောက်ပံ့ဤပညာအထောက်ပံ့ရဲ့ဘဝတုဒ္ဒအတွေ့အကြုံတွေဒါတွေနဲ့ပတ်သက်လို့ဟိုရရှိသွားမယ်ဆိုတော့အတွေ့အကြုံလို့ကျွန်တော်တို့အနေနဲ့ဒီသင်တန်းကိုတက်ရောက်ရခြင်းဖြစ်ပါတယ်ရှင်ကျောက်ဆယ်ခရံပြည့်ဆက်ကပြဖို့တာဖြစ်ပါတယ်ရှင်